နော်ရင်သင်္ကန်းမှာဆိုတော့ကျွန်တော်ဒီ Flutter နဲ့ပတ်သက်တဲ့ framework ရဲ့ information တွေကိုလည်းကျွန်တော်အကြမ်းမြင်လေ့လာပြီးပြီးနောက်တစ်ခါကျွန်တော်တို့ web programming language နဲ့ပတ်သက်တဲ့ information အကြမ်းမြင်လေ့လာပြီးဆိုတော့ဒီနေ့သင်ခန်းစာမှာကျွန်တော်ဒီ Windows OS ပါပေါ့နော်ကျွန်တော် Microsoft Windows OS မှာကျွန်တော်ဒီ web programming language နဲ့ပတ်သက်တဲ့ tool တွေ IDE တွေ install တဲ့ဒီကိုကျွန်တော်လေ့လာသွားမှာဖြစ်ပါတယ်။ Okay tool တွေ IDE တွေ install လုပ်မယ်ဆိုတော့ကျွန်တော်တို့ computer ကဘာ processor အမျိုးအစားဖြစ်တယ်ပေါ့နော် RAM ဘယ်လောက်ရှိရဲအဲ့လိုမျိုးအရင်စစ်ကြည့်ဖို့လိုတယ်ဆိုတော့ကျွန်တော် Windows မှာစစ်ချင်တော့ဒီ Windows Explorer ကိုသွားလိုက်ပေါ့နော် shortcut ဆိုတော့ကျွန်တော် Windows နဲ့ E နဲ့နှိပ်လိုက်ရင်ရတယ်ပေါ့နော် Windows key နဲ့ E နဲ့ပေါ့နော်အဲ့ဒါကိုကျွန်တော် Windows Explorer ကိုသွားလိုက်မယ် okay အဲ့သွားပြီး disk PC ဆိုတာရှိရပေါ့နော်အဲ့ပုံမှာကျွန်တော် right click နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဗာနှိပ်မလဲဆိုတော့ property ဆိုတာသွားလိုက်မယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာစစ်လို့ရတယ်ကျွန်တော် system ဆိုတာမှာကျွန်တော်ဟာဒါ Windows အဆင့်မဟုတ်ဘူးပေါ့နော်ကျွန်တော်ဒီ MacBook ပေါ်မှာကျွန်တော်ဒီ Windows ပြန်တင်လို့ရအောင် virtual machine နဲ့တင်ထားတာဆိုတော့ကျွန်တော်ဒီမှာ processor Apple Silicon ဆိုတာပြနေတယ် RAM ဘယ်လောက်လဲဆိုတော့ 6GB ပေါ့နော် 6GB ကတော့ဒီ virtual machine မှာ install လုပ်တဲ့ဟာပေါ့နောက်တစ်ခါကျွန်တော်ဒီ operating system ဘယ်လောက်ပေါ့အဓိကတော့ကျွန်တော်ဒီ operating system 32 bit လား64 bit လားစစ်ကြည့်ဖို့လိုတယ်ကျွန်တော် computer ကတော့ကျွန်တော်ခု Windows ကတော့ Windows 11ကျွန်တော်64 bit ပေါ့နော်64 bit ဆိုတော့ကျွန်တော် IDE တွေပိုင်း install လုပ်မယ်ဆိုရင် SDK ဆိုတော့64 bit အတွက် install လုပ်အောင်ပေါ့နော်ကိုက32 bit ဆိုရင်32 bit အတွက် install လုပ်အောင်ပေါ့ okay ကျွန်တော် Flutter RAM ဖို့ဆိုရင်တော့အနည်းဆုံး RAM ကတော့သူ website ကပြောထားတာတော့ 4GB ဆိုရင်မှကျွန်တော် 8GB လောက်ရှိရင်တော့ပို့ပြီးအဆင်ပြေတယ်ပေါ့နော်ကျွန်တော် storage ကတော့ SSD ဖြစ်တဲ့ဆိုရင်ပို့ပြီးအဆင်ပြေရပေါ့ okay အဲ့ဒါဆိုကျွန်တော်လိုအပ်တဲ့ IDE တွေ install လုပ်သွားမယ်လုပ်မယ်ဆိုတော့ကျွန်တော် Flutter နဲ့ပတ်သက်တာမလုပ်ခင်ကျွန်တော်ကweb programming language နဲ့ပတ်သက်တာကိုလုပ်တော့မှာဖြစ်ပါတယ် okay အဲ့ဒါဆိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီကိုယ်မှာရှိတဲ့ browser တစ်ခုကိုဖွင့်လိုက်ပါတော့Chrome ပဲဖြစ်ဖြစ် Mozilla Firefox ပဲဖြစ်ဖြစ်အဆင်ပြေပေါ့ကျွန်တော်ဒီ Windows က default ပါတဲ့ browser ကိုဖွင့်လိုက်မယ်Microsoft Edge ပေါ့နော်အရင်တော့ Internet Explorer လို့ခေါ်ပါပေါ့ google.com ကိုသွားလိုက်မယ်google.com ကိုအရင်သွားလိုက်မယ် okay သူရဲ့ site က Microsoft Bing ပေါ့နော်အဲ့ဒါသိအဆင်မပြေဘူးပေါ့နော်အဲ့ဆိုကျွန်တော် google.com ဆိုတာကိုအရင်သွားလိုက်မယ် okay ကျွန်တော်ဒီ Chrome browser မှာဆိုတော့ default က Google ဖြစ်ပြီးသားပေါ့နော် okay အဲ့မှာကျွန်တော်ရိုက်ရှာလိုက်မယ်ဘာရှာမလဲဆိုတော့ SDK ဆိုတာကိုရိုက်ရှာလိုက်မယ်okay SDK ဆိုတော့ web programming language ရေးဖို့အတွက် software development kit ပေါ့နော် okay အဲ့ထဲကိုကျွန်တော်သွားလိုက်မယ် market SDK ဆိုတော့အဲ့ထဲကိုသွားလိုက်မယ် SDK ကိုယူဖို့အတွက်ပေါ့နော်အဲ့ထဲကိုသွားလိုက်မယ် okay သွားပြီးရင်ကျွန်တော်ဒီ command line နဲ့ install လုပ်တဲ့နည်းတွေလည်းရှိရပေါ့နော်အဲ့ဒါတွေကကျွန်တော်ဒီ Windows တိုင်းမှာအဆင်မပြေရရှိရပေါ့နော် Windows 8 to Windows 10တော့မှာတော့အဲ့ဒါတခုရှိနိုင်တဲ့အတွက်ကျွန်တော် zip file နဲ့ download ဆွဲရနည်းကိုပဲလုပ်တော့မှာဖြစ်ပါတယ်သူ support ပေးရဲ့ OS ကတော့3ခုရှိတယ် Linux ရဲ့ Mac ရဲ့ပေါ့ computer တော့ဒီ3မျိုးပဲအသုံးများတယ်ပေါ့နော်okay အဲ့ဒါဆိုကျွန်တော် Windows ပေါ့နော်ကိုက Windows ဆိုတော့ Windows ထဲကိုသွားလိုက်မယ်သွားပြီးရင်ကျွန်တော်မလုပ်မလဲဆိုတော့အောက်ဆုံးထိသွားလိုက်မယ်သွားပြီးရင်ကျွန်တော်ဒီမှာ download SDK as a zip file ဆိုတော့သွားလိုက်မယ်ဒါတော့ download SDK နဲ့သွားပါပေါ့ဒါမှမဟုတ်ကို computer command တွေအလုပ်လုပ်တယ်ဆိုရင်ဒီတိုင်းနဲ့လည်း install လုပ်လို့ရတယ် okay ကောင်းတော့ zip file လုပ်လို့ရတယ်အဲ့ဒါကိုကြိုက်တဲ့နေရာမှာထားလို့ရတယ်ပေါ့နော်အဲ့ဒါ download SDK as a zip file ဆိုတော့နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်အခုလက်ရှိကတော့ကျွန်တော် Mac လဘယ်နှစ်ရက်နေ့ Mac လနောက်ဆုံးရက်ပေါ့နော်31ရက်ပေါ့ okay အဲ့ဒါဆိုကျွန်တော်ဒီနောက်ဆုံး version ကဘယ်လောက်လဲဆိုတော့ဒီမှာ stable channel ဆိုတော့ကြည့်အောင်ပေါ့ကျွန်တော်ဒီ SDK တွေမှာဆိုသူကအမျိုးမျိုးရှိတယ် stable ရှိတယ် beta ရှိတယ်early preview test တွေပါရှိတယ်အဲ့ဒါတွေကတော့ဒီကိုကကြိုပြီးစမ်းနေတယ်ဆိုတော့ဒါဆန်းလို့ရတယ်ကိုက development လုပ်မှာဆိုရင် stable ကိုစမ်းနေတယ် stable ဆိုတော့လုံးဝစစ်ပြီးသားပေါ့နော်တည်ငြိမ်သွားပြီပေါ့ okay အဲ့မှာကျွန်တော်ဒီမှာWindows ပေါ့နော် OS ကတော့ကျွန်တော် Windows ဆိုတော့ရွေးလိုက်မယ်ခဏပြောတဲ့ကျွန်တော်နှစ်မျိုးရှိရပေါ့နော်နှစ်မျိုးပါဆိုတော့32 bit ရယ်64 bit ရယ်နှစ်မျိုးရှိရမှာ version တူတူပဲ okay အဲ့မှာကျွန်တော်64 bit Windows ဖြစ်တဲ့အတွက်ဒီမှာ864ဆိုတော့ရွေးလိုက်မယ်ကိုကတကယ်လို့32 bit Windows ဆိုရင်32 bit ကိုရွေးလိုက်ပေါ့နော် .SDK ဆိုတော့နှိပ်လိုက်မယ် okay အနောက်ကနှိပ်မှာမဟုတ်ဒီရှေ့က .SDK ဆိုစာလေးကိုကျွန်တော်နှိပ်လိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာdown နေပြီပေါ့နော်စပြီး down နေပြီ okay အမှစပြီး down နေပြီကျွန်တော်ဒီမှာ3မိနစ်စောင့်ရမှာဖြစ်ပါတယ်ကျွန်တော်ကွန်ပျူတာကနည်းနည်း internet သိပ်မကောင်းတဲ့အတွက်သူရဲ့ site ကတော့200 MB လောက်ရှိရပါတော့အဲ့တော့ကျွန်တော်အဲ့ဒါပြီးရဒီစောင့်လိုက်မယ် okay download ဆွဲပြီးသွားပြီဆိုတော့ကျွန်တော်ဒီzip file ဖြစ်နေပေါ့နော် zip file ဖြစ်တော့ကျွန်တော်ဒီ zip file ကို folder နဲ့ပြန်ပြောင်းဖို့လိုတယ်ဆိုတော့ဒီကျွန်တော် download folder တွေကိုသွားလိုက်မယ် okay download folder တွေပေါ့နော်ကိုကလည်းကို download folder တွေကိုသွားလိုက်ပေါ့နော်ကိုကွန်ပျူတာထဲမှာဆိုရင်လည်းWindows Explorer ကနေ download သွားနိုင်ရပြီပေါ့နော် okay အဲ့တော့ကျွန်တော် zip file ကိုဖြည့်မယ်ပေါ့နော်ဖြည့်မယ်ဆိုတော့ကျွန်တော်ဒီမှာ right click နှိပ်လိုက်မယ်file မှာ right click နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော် extract all ဆိုတော့ကျွန်တော်နှိပ်လိုက်မယ် okay WinRAR တို့ဘာလို့ software တွေနဲ့ဖြည့်ရင်လည်းရရပါတော့အမှကျွန်တော် extract လုပ်လိုက်မယ် okay အဲ့ဆိုကျွန်တော်ဒီ zip file ဖြည့်ရပါတော့အချိန်တစ်ခုစောင့်ပေးရမှာဖြစ်ပါတယ်ဒီဗီဒီယိုအရဆိုကျွန်တော်တို့ရဲ့ download folder ထဲမှာနောက်တဲ့ folder တစ်ခုထပ်ထွက်လာပြီပေါ့နော်အဲ့ဒါဘာလဲဆိုတော့ခဏကကျွန်တော်ဖြည့်လိုက်တဲ့ဟာရဲ့ zip file ပေါ့နော်မှာ .sdk
Windows 64 bit release ဆိုပြီးမှထွက်လာပြီပေါ့နော် okay အဲ့ဒါကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်တဲ့အထက်မှာSDK နဲ့ပတ်သက်တာရှိရပေါ့ဒါတွေသိကြမလို့ပါဘူးကျွန်တော် okay အဲ့ဒါဆိုကျွန်တော်ဒီ code ရေးဖို့အတွက် IDE download ဆွဲမယ် IDE ကတော့ကျွန်တော်ဒီ VS Code နဲ့ရေးချင်တယ်ရေးလို့ရတယ်ဒါပေမဲ့သူ official ပေါ့နော်ရေးလို့ကောင်းတဲ့ဟာကတော့ Google Chrome recommend လုပ်တာလေ IntelliJ ဆိုတဲ့ IDE နဲ့ရေးဖို့ပေါ့နော်အဲ့ဆိုကျွန်တော် IntelliJ ဆိုတဲ့ဟာကိုရိုက်ရှာလိုက်မယ်ရိုက်ရှာမယ်ဆိုတော့ Google မှာပဲရိုက်ရှာလိုက်မယ်ပေါ့နော်အဲ့ဆိုကျွန်တော် google.com အရင်သွားလိုက်မယ် okay okay အဲ့ဆိုကျွန်တော်ဒီမှာ Google မှာရိုက်ရှာလိုက်မယ် IntelliJ idea ပေါ့ okay IntelliJ idea ဆိုတော့သွားလိုက်မယ် okay IntelliJ idea ဆိုတော့အဓိကတော့ Java ရေးတဲ့ IDE ပေါ့နော် Java တို့ Kotlin တို့ရေးတဲ့ IDE ပေါ့ဒါပေမဲ့ကျွန်တော် tab programming language လည်းအဲ့မှာရေးလို့ရတယ် plugin လေးပြန်ထည့်ပေးရုံပဲပေါ့ okay ကျွန်တော် free version ကို download မယ်ဆိုတော့ download ဆိုတော့သွားလိုက်မယ်ကျွန်တော် okay download မှာ तू ကနှစ်မျိုးရှိရပေါ့နော် तू version ကpro version ရယ်ကျွန်တော် free version ရယ်ပေါ့ pro version ကတော့ ultimate version လို့ခေါ်တယ်ကျွန်တော်အခုလိုတာကတော့ community version ပေါ့နော်သူက pro version ကတော့ဘာပါလဲဆိုတော့ तू ကဒီတခြားဟာတွေစုံသွားတာပေါ့နော်ကျွန်တော်ရိုး Java တို့ဘာလို့ Kotlin တို့ကျွန်တော် programming တက်ရေးမယ်ဆိုတော့เนาะဒီကောင်နဲ့လုံလောက်တယ်pro version ကဘာလဲဆိုတော့ကျွန်တော်ဒီ Java EE တို့တခြားကျွန်တော်ဒီ web နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဒီမှာ JavaScript တို့ပေါ့အဲ့ဒါတွေရော support ပေးရမှာ database တွေရော remote တွေရောပေါ့နော် okay ကျွန်တော်တို့ရဲ့ရိုးကျွန်တော် program ရေးယူမယ်ဆိုတော့ဒီ free version ကိုလုံလောက်တယ် free version ကိုမှကျွန်တော်တို့က Windows အတွက် down မှာဆိုတော့ဒီမှာ EAC ပေါ့နော်EAC ကို down ချင်လဲရ zip file ကို down ချင်လဲရတယ်ပေါ့နော် okay အဲ့တော့ကျွန်တော် EAC ကိုပဲ download ဆွဲလိုက်မယ် okay အမှတော့ download ဆွဲသွားပြီ okay ကျွန်တော်တို့ EAC file က EAC file ကို download ဆွဲမယ်ဆိုတော့နည်းနည်း site ကြီးရ zip file ကိုဆွဲမယ်ဆိုတော့နည်းနည်း site သေးရပေါ့နော်ကျွန်တော် EAC ကိုနှိပ်ပြီးသွားပြီဆိုတော့ join ထားလိုက်မယ်ထားပြီးတော့မှကျွန်တော်ဒီမှာခဏရက်ထားနိုင်မှာဖြစ်ပါတယ် download ဆွဲရအချိန်တစ်ခုကြာမှာဆိုတော့ okay ကျွန်တော်ဒီမှာ9မိနစ်လောက် down ပြီးတဲ့အချိန်မှာကျွန်တော်ဒီ download ဆွဲလို့ပြီးသွားပြီပေါ့နော် okay download ဆွဲလို့ပြီးသွားပြီဆိုတော့ကျွန်တော်အဲ့ download folder လေးကိုပြန်သွားလိုက်မယ် okay download folder ကိုသွားမယ်ဆိုတော့ကျွန်တော်ဒီ Windows Explorer လေးကိုသွားလိုက်မယ်သွားပြီးတော့ download ပေါ့နော်အခု download ဆိုင်တော့ဒီ IDLC 2023.1 ပေါ့နော် version ကတော့ဒီထဲမှာထွက်ထားတဲ့ version ပေါ့နော်အဲ့ဒါကိုကျွန်တော်ဒီမှာ right click တစ်ချက်နှိပ်လိုက်မယ်သူ့ပေါ်မှာ run as administrator ဆိုတော့ကျွန်တော်နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာ yes ဆိုတော့နှိပ်လိုက်မယ်ပေါ့နော် okay အဲ့ဒါဆိုကျွန်တော်ဒီမှာသူက install စလုပ်ပြီပေါ့နော် install လုပ်ပြီးဆိုတော့ကျွန်တော်ဒီ install တဲ့ process ကိုတစ်ချက်စောင့်လိုက်မယ်ကျွန်တော်ဒီ Android Studio ဆိုတာလည်းဒီ IntelliJ idea ဟောပဲပြန်ပြီးမှတိစောက်တာပေါ့သူကတော့ Android အတွက် specific လုပ်ထားတာပေါ့နော် okay အဲ့ဒါကျွန်တော်နှိပ်ဆိုအောင်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဘယ်နေရာမှာ install ထားမလဲပေါ့နော်အဲ့ဒါဆိုကျွန်တော်ကတော့ဒီ default နေရာမှာပဲထားလိုက်မယ်ပြီးရင်ကျွန်တော်နှိပ်လိုက်မယ် okay ကျွန်တော်ကဒီမှာဘယ် extension တွေကိုသူ့ကိုသိအောင်လုပ်မလဲဒီမှာ Java တဲ့ Grid တဲ့ကျွန်တော်တခုမှမသုံးတဲ့အတွက်ဘာမှမမှတ်တော့ဘူးပေါ့နော်မမှတ်တော့ဘဲနဲ့ကျွန်တော်ဒီမှာနှိပ်ဆိုအောင်ဆက်နှိပ်လိုက်မယ်နှိပ်မနှိပ်ခင်မှာ desktop မှာ shortcut လုပ်ချင်တယ်ဆိုတော့ကျွန်တော်ဒါလေးကိုတစ်ချက်နှိပ်ခဲ့လိုက်ပေါ့နော်ပြီးနှိပ်တစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော် install ဆိုတော့နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီ install လုပ်တဲ့ process ကိုခဏစောင့်ပြအောင်ဖြစ်ပါတယ် okay ကျွန်တော်ဒီ installation ပြီးသွားတဲ့အချိန်မှာကျွန်တော်ဒီလိုပုံစံမျိုးတွေ့ရမှာဖြစ်ပါတယ် okay အဲ့ဒါဆိုကျွန်တော်က finish ဆိုတာနှိပ်လိုက်ရင်တော့ပိတ်သွားမှာပေါ့နော်အဲ့ဒါဆိုကျွန်တော်တစ်ခါရင် run ချင်တယ်ဆိုတော့ဒီ run ဆိုတော့ chat လုပ်ပြီးတော့မှ finish ကိုနှိပ်လိုက်မယ်အဲ့ဒါဆိုကျွန်တော် IntelliJ idea ဆိုတဲ့ software ပွင့်လာမှာပေါ့နော် okay အဲ့ဒါဆိုကျွန်တော်အဲ့ဒါကိုခဏစောင့်လိုက်မယ်ပထမဆုံးချိန်ဆိုတော့ကျွန်တော်စောင့်ပေးရမှာဖြစ်ပါတယ် okay အဲ့လိုမှမဟုတ်ဘူးကျွန်တော်နောက်ချိန်မှာပြန်ဖွင့်ချင်တယ်ဆိုတော့ကျွန်တော်ဒီ application ထဲမှာဝင်ပြီးကြည့်လို့ရတယ်ပေါ့နော် okay အဲ့ဒါကျွန်တော် IntelliJ idea ပွင့်လာပြီဆိုတော့ကျွန်တော်ဒီသူ terms and condition တွေရှိရပေါ့နော်လိုက်နာမယ်ပေါ့အဲ့ဒါကျွန်တော် confirm နှိပ်လိုက်မယ်နှိပ်ပြီးတော့ continue ထပ်နှိပ်လိုက်မယ်နောက်တစ်ခါကျွန်တော်ဒီတကယ်လို့ data sharing လုပ်မလားပေါ့အဲ့ဒါတွေပါတခုဖြစ်ရင်သူအဲ့ဒါဆိုကျွန်တော် don't send လုပ်လိုက်မယ် okay အဲ့ဒါပွင့်လာမယ်ပေါ့နော် okay ပွင့်လာမယ်ဆိုတော့ကျွန်တော်ခဏစောင့်လိုက်မယ်ဒါဆိုတော့ကျွန်တော်ဒီ Java တို့ Kotlin တို့ရေးဖို့အတွက်ပေါ့နော်သူ့ရဲ့ JetBrains ကထုတ်တဲ့ language တွေရေးဖို့အတွက်ပဲထုတ်ထားပါပေါ့ကျွန်တော် tab programming language ကတပ်ဖို့မှာမပါဘူးပေါ့နော်ကျွန်တော်ဒီမှာ new project ဆိုအောင်နှိပ်ကြည့်ရင်သိမှာပေါ့နော်ဒီမှာ new project ဆိုအောင်နှိပ်လိုက်မယ်ကျွန်တော် okay နှိပ်လိုက်ရင်သူ support ပေးတာကဒီမှာ Java ရှိတယ် Kotlin ရှိတယ် Groovy ရှိတယ် HTML ရှိတယ် Java မှာဆိုတော့သူကအစုံရှိရပါတော့ Java application ရေးမလား Kotlin multi platform ရေးမလား Android ရေးမလားအဲ့ဒါတွေတော့ရတယ်ကျွန်တော်ဒါပေမဲ့ SDK ပြန် download ဆက်ဖို့တော့လိုရပါတော့ tab programming language ကို support မပေးဘူးအဲ့ဆိုကျွန်တော်ဘယ်လို tab programming language ရေးလို့ရအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီ plugin ဆိုတာကိုသွားလိုက်မယ် okay plugin ဆိုတာရှိရအဲ့မှာ marketplace ဆိုတာရှိရပေါ့နော် marketplace ထဲမှာကျွန်တော် DART လို့ရိုက်လိုက်မယ် okay Flutter ကိုလည်းကျွန်တော် DID နဲ့ရေးမယ်ဆိုရင်ရေးလို့ရတယ်ပေါ့နော်အဲ့မှာကျွန်တော်တို့ zero tag ကိုအရင် install လုပ်လိုက်မယ် okay install လုပ်လိုက်ရင်ကျွန်တော်ဒီမှာသူ download ဆွဲမယ်ပေါ့နော် download ဆွဲပြီး install လုပ်သွားမှာပေါ့ okay okay ပြီးသွားပြီအဲ့ဆိုဒီမှာ install ဆိုတာပြသွားပြီပေါ့ပြသွားပြီဆိုရင်ကျွန်တော်ဒီ project ဆိုတာကိုပြန်သွားလိုက်မယ်သွားပြီးတော့ကျွန်တော် new project ဆိုတာနှိပ်လိုက်မယ် okay new project ဆိုတာနှိပ်လိုက်ရင်ကျွန်တော်ဒီမှာ tag ဆိုတာပါလာပြီအောက်ဆုံးမှာပေါ့ okay အဲ့ဆိုကျွန်တော် tag SDK ကဘယ်နေရာမှာရှိလဲဆိုတော့တောင်းတယ် okay အဲ့ဆိုကျွန်တော်ဒီ SDK pack ကိုမရွေးခင်မှာကျွန်တော် SDK ကိုကိုကြိုက်တဲ့နေရာတစ်ခုကိုရွှေ့လိုက်မှာပေါ့နော်ရွှေ့မယ်ဆိုတော့ကျွန်တော်ဒီ Windows Explorer လေးကိုသွားလိုက်မယ်
download ဆိုတာကိုသွားလိုက်မယ်ပြီးမှအဲ SDK ဆိုတဲ့ folder တစ်ခုရှိရပါတော့အဲ့ folder ကိုကျွန်တော်ကတ်လုပ်လိုက်မယ်ကတ်ဆို right click နှိပ်လိုက်မှာတော့နှိပ်ပြီးတော့မှကျွန်တော်ကတ်ပေါ့နော်ကတ်ဆိုတော့ဒီကတ်ဒီဟာပုံလေးကိုနှိပ်လိုက်မယ်ကတ်ပုံလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော်ဘယ်မှာရွှေ့မလဲဆိုတော့ဒီ dit PC ထဲကိုသွားလိုက်မယ်သွားပြီးကျွန်တော်ဒီ C ထဲမှာပဲကျွန်တော်ထားလိုက်မယ် C ထဲမှာမှကျွန်တော်အပြင်ကိုထုတ်ထားလိုက်မယ်ပေါ့နော်အဲဆိုကျွန်တော် control V တစ်ချက်နှိပ်လိုက်မယ် okay အဲဆိုကျွန်တော်ခဏက download တွေကရှိတဲ့ SDK က C ထဲမှာ public အနေနဲ့ရောက်လာပြီပေါ့ရောက်လာပြီဆိုတော့ကျွန်တော်ဒီမှာရွေးလို့ရပြီဆိုတော့ကျွန်တော်ဒီ asset 30ကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ C ထဲကိုသွားလိုက်မယ် C ထဲမှာကျွန်တော်တို့ခဏက SDK ဆိုတဲ့ folder လေးထွက်လာပြီ okay အဲ့ထဲဝင်ပြီးကျွန်တော်ဒီ bin ဆိုတာထိ bin ဆိုတဲ့ folder လေးကိုတစ်ချက် select လုပ်လိုက်မယ်ပြီး okay နှိပ်ပေးလိုက်မယ် okay နှိပ်ပြီးကျွန်တော် next ကိုသွားလိုက်မယ် okay next ကိုသွားလိုက်ရင် bin မဟုတ်နော် sorry SDK ဆိုရင်ရပြီကျွန်တော်နော်မှာကျွန်တော် next ကိုသွားလိုက်မယ်အဲ့ဆိုရပြီဆိုတော့ကျွန်တော်ဒီမှာversion ကကျွန်တော် 2.19 ပေါ့နော်ကျွန်တော်ခဏ download ဆွဲခဲ့တဲ့ဟာပေါ့ပြီးကျွန်တော် next ကိုသွားလိုက်မယ် okay သွားပြီးရင်ကျွန်တော်ဒီ project name ပေးလို့ရတယ်ပေါ့နော် project name ကတော့လောလောဆယ်ခုဘာရေးမှာမဟုတ်ကျွန်တော်စမ်းကြည့်မှာဆိုတော့ tab programming လို့ပဲ tab လို့ပဲရေးလိုက်မှာပေါ့နော် okay ပြီးရင်ကျွန်တော် create လုပ်ချလိုက်မယ်ဟုတ်ချလိုက်ရင်ကျွန်တော်ဒီ tab project ခု create လုပ်ပြီးပေါ့နော်အဲ့ tab programming language နဲ့ပတ်သက်တဲ့ console application ကိုကျွန်တော်ရေးလို့ရပြီပေါ့နော် okay အဲ့တော့ကျွန်တော်ခဏစောင့်လိုက်မယ်ဒါတဲ့ code တွေကတော့ကျွန်တော်ဘယ်ထဲမှာရှိလဲဆိုတော့ package ဆိုတာထဲမှာရှိလိမ့်မယ်ကျွန်တော် okay sorry bin ဆိုတာထဲမှာရှိလိုက်မယ်နော် bin ဆိုတာရှိမယ်အဲ့ bin ထဲမှာ tab.tab ဆိုတာရှိတယ် list ထဲမှာလည်းတစ်ခုရှိလိုက်မယ်ကျွန်တော် tab ထဲမှာလည်းတစ်ခုရှိလိုက် okay အဲ့ပြဿနာမရှိဘူးကျွန်တော်ဒီမှာကျွန်တော်ဒီ tab.tab ဆိုတော့ကျွန်တော် run ကြည့်မယ် bin ထဲက tab.tab ပေါ့ run မယ်ဆိုရင် right click နှိပ်လိုက်ပေါ့နော်ဒီ file ပေါ်မှာကျွန်တော် right click တစ်ချက်နှိပ်ချလိုက်အဲ့မယ်ဆိုကျွန်တော် run tab.tab ဆိုတာလေးပါလာဒီ file ကို run မလားမပေးရပါတော့အဲ့ကျွန်တော် run နှိပ်ကြည့်လိုက်မယ်နှိပ်လိုက်ရင်သူ XML တွေက hello ရော tab.calculate ဆိုတာလေးပေါ်လိုက်မယ် okay package မသိသေးဘူးလို့ပြောတယ် okay ပြဿနာမရှိဘူးကျွန်တော်နောက်တစ်ခေါက်ပြန် run မယ်ကျွန်တော်ဒီမှာ right click နှိပ်ပြီးတော့မှ run ကြည့်လိုက်မယ် okay run line မှာ42ဆိုပြီးပေါ်ပြီဒါတော့ to calculate ဆိုတဲ့ method ကတွက်ထားတာပေါ့ပြဿနာမရှိဘူးဒါနားမလဲလေ okay ဒီအဆင့်ဒီအောင်မြင်တယ်ဆိုရင်ကျွန်တော် tab programming language ကို install လုပ်တာပေါ့နော် tab programming language ရဲ့ IntelliJ IDEA install ပြီးဆိုတော့နောက်သင်ခန်းစာမှာကျွန်တော်ဒီ tab programming language နဲ့ပတ်သက်တာတွေကိုစပြီးတော့မှလေ့လာလို့ရပြီပေါ့နော်